ဆိုတော့နောက်တစ်ခုကကျွန်တော်ပြောပြချင်တာက okay ကျွန်တော်တို့ဒါလိုမျိုးကိုဒီ command တွေရေးတယ်ပြီးလို့ရှိရင် data တွေ run တယ်ကျွန်တော် data set တွေ import လုပ်တယ်ရလာတဲ့ဟာတစ်ခုလုံးကိုဒီကျွန်တော်တို့ဘယ်လို save မလဲပေါ့လေဆိုတော့ကျွန်တော်တို့ဒီကျွန်တော် save တဲ့အခါမှာဒီဒီတိုင်း save လိုက်လို့ရှိရင် our history မှာသွားပြီးတော့အကုန်လုံး save ဖြစ်သွားမှာပေါ့လေနော်ဆိုတော့ဒီမှာ history မှာကျွန်တော်တို့ဒီ command တွေရေးထားတဲ့ဟာမှန်သမျှအကုန်လုံးဒီမှာ save ဖြစ်မှာပေါ့နော် data type တွေကကျွန်တော်တို့ import လုပ်ရင်လို့ဆိုလို့ပြောင်းဝင်လာမှာပေါ့ဆိုတော့ကျွန်တော်တို့ save တဲ့အခါမှာကျွန်တော်တို့ command တွေနဲ့လည်းရိုက်ပြီးတော့ကျွန်တော်တို့ save လို့ရတယ် R မှာ command တွေ shortcut ခံနေရရိုက်ဒါပေမဲ့ကျွန်တော်တို့လိုလားပဲဆိုတော့မလိုဘူးဆိုတဲ့အတွက်ကိုကျွန်တော်တို့လွယ်ကူကူ save တဲ့ new ပဲပြောပြမှာပေါ့နော်ဆိုတော့ဘယ်လို save လဲဆိုလို့ရှိရင် saving your work in R ဆိုတော့ကျွန်တော်တို့ဒီလိုမျိုး command တွေရိုက်လာတယ်ကျွန်တော်တို့ဒီလိုမျိုးအဖြေတွေထုတ်လာအဲ့ဒါတွေကိုကျွန်တော်တို့ save ဖို့လိုတယ်နောက်တစ်ခါဆိုလို့ရှိရင်လေနောက်တစ်ခါ command ထပ်မရိုက်တော့ဘဲနဲ့ဆိုတော့ဒီ command တွေကိုပဲ select လုပ်ပြီး run လိုက်တာနဲ့ကျွန်တော်တို့ဒီလိုချင်တဲ့အဖြေတွေရလာကျွန်တော်ဘယ်လို save လဲပေါ့နော်ဆိုတော့ပထမတစ်နည်းကကျွန်တော်တို့ save မယ်ဆိုလို့ရှိရင် save or file ဆိုတော့ our file အနေနဲ့ save မယ်ပေါ့လေဆိုတော့နောက်တစ်နည်းကကျွန်တော်တို့ကုတ်တွေကိုပဲ save ချင်တယ်ဆိုလို့ရှိရင်ဘယ်လို save လဲဆိုလို့ရှိရင် save txt file ပေါ့နော်ဆိုတော့ကျွန်တော်တို့ thesis တွေရဲ့နောက်မှာကျွန်တော်တို့ index အနေနဲ့ထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ text file အနေနဲ့ကျွန်တော်တို့ပြန်ထည့်လို့ရတာမျိုးတွေရှိတယ်ဆိုတော့ text file အနေနဲ့ save မယ်ပြီးလို့ရှိရင်ကျွန်တော်တို့ data run တဲ့အခါတည့်ရထည့်ပြီးသွားတဲ့အလုံးပေါ့ဒီနေ့ run နဲ့နောက်တစ်နေ့ထပ် run မယ်နောက်တစ်နေ့ထပ် run ဆိုလို့ရှိရင်ထပ်ခါမလုပ်ဘဲနဲ့ဒီမှာ file save လို့ရထားတယ်ဒီ command တွေကို save လို့ရတဲ့နည်းတွေကျွန်တော်ပြပြမယ်နော်ပထမတစ်ခုကကျွန်တော်တို့ r file အနေနဲ့ save မယ်ပေါ့ဆိုတော့ r file အနေနဲ့ save မယ်ဆိုလို့ရှိရင်ကျွန်တော်တို့file နဲ့ကိုသွားပြီးလို့ရှိရင် save as ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ချိန်မယ်ဆိုကြပါစို့ကျွန်တော်တို့ exercise 2ပေါ့နော်ဆိုတော့ဒီလို save နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ exercise 2ဆိုတာလေးပေါ်လာလိမ့်မယ်ဆိုတော့ကျွန်တော်တို့ save ပြီးသားဖြစ်သွားပြီပေါ့နော်ဒါကျွန်တော်တို့ r file အနေနဲ့စီဘာမှ special ဘာမှထပ်ပေါင်းစရာမလိုဒါပေမဲ့ text file အနေနဲ့ save မယ်ဆိုရင်ကျွန်တော်တို့ဘယ်လို save မယ်ဆိုလို့ရှိရင် file နဲ့သွားမယ် save as သွားမယ်ကျွန်တော်တို့ခုန save ခဲ့တဲ့ exercise 2ဟာလေးကို r file အနေနဲ့ပေါ်လာမယ် exercise 2ကို text file နဲ့ save မယ်ဆိုလို့ရှိရင်အဲ့နောက်မှာ .txt လို့ရိုက်ထည့်လိုက်ပြီးတော့ line just ကျွန်တော်တို့ text file အနေနဲ့မှကြည့်လိုက်လို့ရှိရင် exercise 2 txt text file အနေနဲ့ကျွန်တော်တို့ရလာမှာဖြစ်တယ်ပြီးတော့ဒီ text file ကိုကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီ appendix အနေနဲ့သုံးမယ်thesis နောက်မှာပါညာကူထည့်မယ်လို့ပဲရမယ်ဒါပေမဲ့ဒီဥစ္စာကို r file မဟုတ်တဲ့အတွက်ကျွန်တော်တို့ data run လို့မရတော့ဘူးပေါ့နော်ဆိုတော့ခုနလိုကျွန်တော် data run နေတယ်ဆိုလို့ရှိရင် text file မဟုတ်ဘဲနဲ့ကျွန်တော်တို့ဘယ် file ကိုယူလို့ရလဲဆိုတော့ file open file ကျွန်တော်တို့ခုန save ခဲ့တဲ့ exercise 2 r file ကျွန်တော်တို့ပြန်ယူလိုက်တာ ਨੇ ကျွန်တော်တို့ဒီ command တွေကပြန်ပြီးတော့ run လို့ရသွားမယ်ပေါ့နော်ဆိုတော့ဒီကနေ့ဒီတစ်ပတ်အတွက်ကတော့ဒီလောက်ပါပဲ